ယခုလိုကြမ်းကြမ်းမာမာထောင်ချပါသာနဲ့နေရပြောင်းလို့ယရနာသုံးပါးကုန်ကျင်းသူတော်ကြောင့်ပဲပန်းပါမောရေတော်ပဲနေညာကဲပဲသွဲသွဲမြဲမြဲအားထုတ်ကြလို့ယိုယိုသေးသေးဖရာကုန်ရဲ့တရားကုန်ရဲ့သံဃာကုန်တော်သူဒီလိုအခုခိုက်ပြီးဘုရားဘာသာတွေသွဲသွဲမြဲမြဲအားထုတ်ကြလို့ယိုယိုသေးသေးဖရာကုန်ရဲ့တရားကုန်ရဲ့သံဃာကုန်တော်သူဒီလိုအခုခိုက်ပြီးဘုရားဘာသာတွေသာဒီဝမပါပဲအချက်ဝချေတာကိုကြတော့တကောက်ပြေးတမ်းမရကလာရင်ကြပြီသာဒီဝမပါပဲအချက်ဝချေတာကိုကြတော့တကောက်ပြေးတမ်းမရကလာရင်ကြပြီလာလေကြပဲခင်ပြောင်းရတာတွေ့စစ်လို့တကရစ်ကိုထောင်တော့အနှစ်တောင်ပြောပြောင်းပဲသူမြပါတဲ့ဗမာတော်ကောင်းလာကြတော့မလဲမာတမီတော့နဲ့တနှုတ်ဖုံးရောင်ဝေး
学了没明白讲为包容们学包容们的都讲话给我要你的完了完了学了没明白讲为包容们学包容们的不打完了今天晚上没有忙的今晚上不打完了没有忙的啊不打我妈为耶那那地面都都高牛他那娘妈带给你要来要谁要脸呗他你也给抓呗给不起哈肉米肉米也拿过来蒙古的蒙古的